င်္ဂလာပါရှင်ကျွန်မနာမည်တော်တယ်ပါကျွန်မဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်မဝက်ချန်နေအများကြီးထွက်ခဲ့ပါတယ်ဒါကြောင့်ဒီတမပရိုစီကမှာကုသမှုခံယူပျောက်ကင်းသွားရဆိုတဲ့အကြောင်းကိုကျွန်မလိုပဲဝက်ချန်ယောဂခါစားနေတဲ့သူများဝင်မြပေးခြင်းပါတယ်ကျွန်မလွန်ခဲ့တဲ့တစ်နှစ်ကဝက်ချန်နေအများကြီးထွက်ခဲ့ပါတယ်တငယ်ချင်းတွေပြောဆေးတွေလည်းလိမ့်အစုံလေးခဲ့ပါတယ်ဒါပေမဲ့မတက်တာခဲ့ပါဝက်ချန်တွေကအများကြီးထွက်လာပြီးတော့ပိုဆိုးလာခဲ့ပါတယ်ဒါကြောင့်ဒီဒါမာဘရိုစီကမှာကုသမှုခံယူဖို့ဒေါက်တာနဲ့တိုင်ပင်ပြီးဝက်ချက်ထရီမန့်လေးလာယူပြခဲ့ပါတယ်ဝက်ချက်ထရီမန့်လေးယူပြီးရဲ့9ချိန်တော့တင်မှာပေါ့နော်တိတိတလေးဝက်ချက်နေပြောက်ကင်းလာပါတယ်ခုဆိုတစ်လုံးစားနှလုံးစားပဲထွက်တော့တယ်ဝက်ချက်နေတိတိတပြောက်ကင်းသွားပါတယ်ကုသမှုခံယူတဲ့တော့တင်မှာပဲဒေါက်တာတန်နာနဲ့ဒီကတရက်ပြအမဝန်ထမ်းတွေကလည်းနှွေးထွေးစာနဲ့ကောင်းမော်လေးထရီမန့်လေးလုပ်ပေးခဲ့ပါရဲ့ရှင်ဒါကြောင့်ကျွန်မလိုပဲဝက်ချန်ခန်းစားနေတဲ့သူများစိတ်မညစ်ပဲနဲ့ဒီဒါမာဘရိုရွှေဘုံတန်လမ်းမှာရှိတဲ့ဒါမာဘရိုဆေးကြောက်လာခဲ့ဖို့ recommend ပေးပါရရှင်